Dale, ya, balón, dale. ¡Melu! ¡Melu! ¡Ay, sigue! ¡Melu! ¡Melu! ¡No llores, no! ¡Melu! ¡Miaji! ¡Miaji, liale! ¡Shine, me tuve que no! ¡Tú, poama! ตนารีมิวซอชีเอซอมเวตุยะบัวเลยาอีอีฉันๆเลยฉันน่ะตุยรอมาตุยะบัวงี้จ๋าว่าจม้าตีเดเมียจี้เลยาเลยชุเซนชุตาเลยกอมเลยตุยะมีบาเรอะคักเคโอตุนายเนอาเลเน ပြေရှင်းပေးနေတယ်ကလေးသာသာကောင်းမလေးတယောက်အဲ့ကလေးသာသာကောင်းမလေးဟာလေအချစ်ဆိုတာကိုလည်းမသိဘူးလူတွေလက်ပြားတာကိုလည်းသူမသိဘူးအဲ့ကလေးသာသာကောင်းမလေးဟာကိုမင်းလူကိုတွေ့ပြီတန်ရုံးစင်းကြီးတွေ့မိပြီကိုမင်းလူ သူ့ဘဝတစ်ခုလုံးရဲ့အရှင်သခင်လို့ယုံကြည်ခဲ့တယ်။အားကိုးခဲ့။သူရဲ့ဘိုက်ခဲမှာကိုမင်းလူနဲ့ရတဲ့ရင်သွေးလေးရှိနေတာကကိုမင်းလူကသူ့ဘဝရက်စက်ခဲ့တဲ့နှိပ်စက်ခဲ့တဲ့စိတ်ဓာတ်ရအမျိုးမျိုးပေးခဲ့တယ်။နောက်ဆုံးသူ မိုက်ဆုပ်ပြတ်တယ်လို့ဆုံးပြလိုက်တဲ့အချိန်မှာအဲ့ကလေးမလေးရဲ့ဘဝတစ်ခုလုံးကလေအမောင်းဖုံးသွားခဲ့တယ်။တယုတ်ပြည်နတ်ဆဲမှာအယောက်စားခံခဲ့ရအမျိုးမျိုးနေစားခံခဲ့ရဘလူတည့်ရဲ့စီးနေတဲ့လူတွေရဲ့ အမေဖြတ်တယ်လို့ဝိုင်းပြီးအတိုင်းကျင့်ခံခဲ့ရတယ်စိတ်ဓာတ်ရရခဲ့ရတယ်အဖေရွယ်အဖိုးရွယ်တယောက်အဖိုးကြီးရဲ့မရလဲဖြစ်ခဲ့ရတယ်ဒီလိုကလေးသာသာကောင်းမလေးဟာ ဘလောက်တော့ချောင်းနေခဲ့ရမလဲဘလောက်တော့စိတ်ထရရရနေခဲ့ရမလဲရှစ်စစ်စားကြည့်ပြီးဘူးလားနားကိုမင်းလူစစ်စားကြည့်မိဘူးလားဘူးလားတော့ဖြစ်ခဲ့လားရှင်ဒီလိုရက်ဆက်တာတယ်မိတ်ဆက်တာတယ် ဘာသူရှိရတင်ခဲ့တယ်လို့ရှင်းတယ်လေဟမ်ရှင်းတယ်လေအဲ့လိုကလေးသာသာကောင်းမလေးဘလောက်တော့အနှိမ့်စခံရလဲနာကျင်ခံအဲ့ဆိုဟာရှင်းစစ်စားကြည့်မိဘူးလားကိုမင်းလူလူယောက်ျားအရှက်မာကြီးတာဘလောက်နာကျင်ခံစားနေရဟဲ့အဲ့လိုကလေးသာသာကောင်းမလေးဘလောက်ခံစားခဲ့ရမလဲဟမ် ရှင်းစစ်စားကြည့်ပြီဘူးလားစစ်စားကြည့်ပြီဘူးလားကိုမင်းလူရဲ့သူအဲ့လိုတော့ဖြစ်ခဲ့ရလားကျွန်မတစ်ခုတော့ပဲတည်ချင်တယ်ရှင်များကြီးကိုတကယ်ပဲမချစ်ခဲ့ဘူးလားကျွန်မအခုလိုပြောပြနေတာတွေက ကိုမင်းလူသိစေချင်လို့ညာကြီးနှိမ့်ဆက်တမျောင်းညီခံပါစေလို့မဟုတ်ညာကြီးဘာကြောင့်အခုလူတွေပြောင်းလဲသွားလဲဆိုတော့ကိုမင်းလူကိုကြည့်စားစေချင်လို့နားလဲစေချင်လို့ကျွန်မပြောပြနေရတာကျွန်တော်တို့ကိုမင်းသူကကိုမင်းလူဆုံးဖြတ်ပါ ခဲ့လာမှာမလား
ကျွန်တော်အောက်မှာတွဆောင်နေလိုက ดีเอาล่ะเอาล่ะตั้วยาจีหมอมันรู้แกทีอ่ะนี่อํานาญตั้วเอาเนาะคิดคิดขนาดนี้งาเมนูงาบุญพาชินนี่ลูกเป็นพาล่ะไม่ห่มเนาะไม่ผิดตื่นน่ะไม่ผิดอ๋อลูกงาวินพาเนี่ยงารู้อะคู่มาตั้วเอนี่ญาติมงละเตยอ่ะเบดอมะลูกญาติดอมะไม่ห่มเนาะนี่เปียวอย่าเสียดอมะเปียวเมลูงาเปียวเนี่ยเนาะเมลูแท้